အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့တော်ဝမ်ကွန်ပျူတာဟာဝဲနက်ဝက်ထရိနင်းဆိုလူရှင်းစင်တာမှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်ဒီနေ့ lesson 4.5 မှာမိုက်ခရိုဆော့ဝဲရဲ့အင်ဆက်တက်မှာပါတယ်အလက်စထရေးရှင်းဂရုပ်အကြောင်းကိုကျွန်တော်ရှင်းပြမှာဖြစ်ပါတယ်โอเคကျွန်တော်ရှင်းတင်ခဲ့တာတွေမှာကျွန်တော်တို့တေဘယ်တက်ထိပ်ပြီးသွားပါပြီအခုကျွန်တော်တို့ဒီ illustration group ကြောင်းကျွန်တော်ရှင်းပြပါမယ်။illustration group မှာဆက်ဆောက်ဆုံးတွေ့တာပစ်ချပါပစ်ချဆိုတာကျွန်တော်တို့ဒီစာရွက်ထဲမှာဓာတ်ပုံတွေပါထည့်ခြင်းတဲ့ခါတိုင်းကျွန်တော်တို့ဟိုဒီပစ်ချလေးကိုသုံးပါတယ်ဥပမာနဲ့ကျွန်တော်တို့အရင်ဆုံးကျွန်တော်စာရေးပြပါမယ်။ပြီးတော့စု တမဒမြန်မာနိုင်ငံတော်ဆိုပြီးတော့ကျွန်တော်တို့လာတယ်โอเคဒီကောင်ကိုကျွန်တော်တို့အလဲပို့လိုက်မယ်ပြီးရင် insert တက်ထဲကကျွန်တော်တို့ပုံလေးယူမယ်ပုံဆိုရင်ကျွန်တော်တို့ပစ်ချလေးပါနော်ပစ်ချလေးကိုသွားနှိမ့်လိုက်ပါပစ်ချလေးနှိမ့်လိုက်ပြီးတော့ကျွန်တော်တို့လိုချင်တဲ့ပုံလေးသွားယူလို့ရပါတယ်ဒီလိုကျွန်တော်နိုင်ငံတော်တစ်စိတ်ပုံလေးလိုက်ပါမယ် ဆိုတော့ကျွန်တော်တို့စာနဲ့ပုံနဲ့ရေးတဲ့ခါမှာကျွန်တော်တို့ဒီလိုမျိုးရေးကြပါတယ်เนาะကျွန်တော်တို့ဒီ insert တက်ထဲကပစ်ချမှာကျွန်တော်တို့လိုချင်တဲ့ပုံသွားပြီးတော့ယူရပါမယ်ယူပြီးတော့ကျွန်တော်တို့ရေးလို့ရပါတယ်เนาะโอเคဒါလေးကတော့ကျွန်တော်တို့လိုချင်တဲ့ပုံတွေကိုသွားပြီးယူတာပါโอเคကျွန်တော်နောက်တစ်ခု shape ဆိုတဲ့အကြောင်းပြောပါမယ်ကျွန်တော်တို့ shape ဒီမှာကျွန်တော်တို့ဒီမှာရှိတဲ့ shape Okay, နိစ္စသုံးအနေနဲ့ကျွန်တော်ပြောပြမယ်ဆိုရင်ကျွန်တော်တို့ shape ကိုကျွန်တော်တို့ရင်းဆုံးဒါအကွက်ကြီးတစ်ခွက်လို့သဘောထားလိုက်ပါနော်အကွက်ကြီးတစ်ခွက်လို့သဘောထားလိုက်မယ်ဆိုတော့ဆက်ဆောက်အောင်ဆုံးယူခြင်းပုံစံမှာဒီလိုပုံစံပေါ်လာပါတယ်ဆိုတော့ကျွန်တော်တို့ပုံမှန်တိုင်းအနေထားဆိုရင်ဒီဘော format ဆိုတဲ့တက်ကမပါပါဘူးနော်ဒီပုံလေးကြောင့်ဒီပုံလေးကိုကလေးနှိမ့်လိုက်တဲ့ကြောင့်ဒီဘော format ဆိုတဲ့တက်က ပေါ်လာတာပါ Okay, format တက်မှာကျွန်တော်တို့ shape style နဲ့ style ဘယ်လိုရှိလဲကျွန်တော်ကြည့်အောင် ဟုတ်ပြီစိတ်ထည့်ခြင်းနဲ့စိတ်မထည့်ခြင်းကိုတိုက်တဲ့ဟာတိုက်တဲ့အကြောင်းကျွန်တော်တို့ထည့်လို့ရပါတယ်โอเคနော်အဲကျွန်တော်ကတော့ဒီဒီအရာလေးရင်ယူလိုက်ပါမယ်နော်โอเคโอเคရှိတ်လို့ခေါ်ပါတယ်ဒီထဲမှာကျွန်တော်ရေးချင်တဲ့စာရေးလို့ရပါတယ် မြန်မာနိုင်ငံเนาะဟုတ်ပြီเนาะโอเคနောက်ထပ်တစ်ခုကျွန်တော်အဲ့ shape ကိုမှကျွန်တော်အရောင်ဖြည့်ချင်တယ်ဆိုရင်တိုက်တဲ့အရောင်ထပ်ဖြည့်လို့ရပါတယ်ခုနကဝါဒီနေရာမှာလည်းသွားလို့ရပါတယ် insert တက်ထဲကကျွန်တော်တို့ဒီမှာ shape ပါ shape ဒီမှာကျွန်တော်တို့နောက်ထပ်ဘာတွေယူလို့ရသေးလဲဆိုရင်ကျွန်တော်နောက်ထပ်ပုံစံတစ်ခုထပ်ယူပြရပါမယ် ကျွန်တော်တဲပုံပုံစံလေးယူလိုက်တယ်ဒီတဲပုံပုံစံလေးကို right click နှိပ်လိုက်တယ်ကျွန်တော်ဘယ်လိုလုပ်ချင်လဲဆိုရင် format shape ကိုသွားလိုက်ပါအဲ့ဒီမှာကျွန်တော်တို့ဒီ shape နဲ့ပတ်သက်တဲ့ဟာတွေရှိပါတယ် fade ပေါ့နော် fade color ဘယ် color ဖြစ်မလဲအပြာရောင်လားနော်အနီရောင်လားပန်းရောင်လားကိုဖြစ်ချင်တဲ့ရောင်ဖြစ်လိုက်ပါဟုတ်ပြီနော်အကယ်၍မှာကျွန်တော်တို့ဘေးနားမှာဒီ line လေးမပါခြင်းဆိုရင် no line အောက်ကတော့ line color မှာ no line ယူလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ line လေးတောက်သွားပါမယ် Okay. မာဒီပုံစံလေးနဲ့ပတ်သက်ပြီးတော့အများကြီးလုပ်ချင်တယ်ဆိုရင်ဒီဘက်ကကျွန်တော်တို့ format shape ကိုသွားလိုက်ပါ Okay. နောက်တစ်ခုကျွန်တော်တို့ 4000 ကွက်လေးယူမယ်ဒီ 4000 ကွက်လေးကိုကျွန်တော်တို့က move layer option ထဲကိုသွားပြီးတော့ size မှာကျွန်တော်တို့ height က height ကတောင်မြောက်ပေါ့နော်တောင်မြောက်ကိုကျွန်တော်တစ်လက်မှတ်ထားမယ်တောင်မြောက်တစ်လက်မှ ဒီ white လို့ခေါ်တဲ့အရှေ့နောက်ကကျွန်တော်လေးလက်မှတ်ထားမယ်ခုနကကျွန်တော်ယူတဲ့ပုံစံအတွက် default ရ ဘယ်လို ဖြစ်နေလဲဆိုရင် site က height လို့ခေါ်တဲ့တောင်မြောက်က 2.69 လက်မှာ
ရှင်းနောက်က3.1လေးတမဖြစ်တယ်အဲ့တော့ကိုယ့်အကိုစိတ်ကြိုက်ပြောင်းမယ်ဆိုရင် height ကိုကျွန်တော်ကတလက်မှာထားမယ် white ရှင်းနောက်ကိုကျွန်တော်လေးလက်မှာထားမယ် okay ပြလိုက်မယ်ဒါပေမဲ့ဒါတော့ဒါတလက်မှာဒီဘက်ကလေးလက်မှာကိုလိုချင်တဲ့ပုံစံတိုင်းလုပ်လို့ရပါတယ်เนาะဆိုတော့ကျွန်တော်တို့ယူတဲ့ဒီ shape ပုံစံတွေကိုကျွန်တော်တို့ရဲ့ scale တကျ scale တကျပါเนาะ scale တကျကျွန်တော်တို့သတ်မှတ်ချင်တယ်ဆိုရင် mole ရဲ့ option ကနေကျွန်တော်တို့သွားလို့ရပါတယ်အဲ့ဒီမှာကျွန်တော်တို့ကပုံစံလေးပြန်တော့နေတယ်ဆိုရင်เนาะ shape ကိုသွား no fade လေးပြန်လုပ်လိုက်ပါနော် no fade လေးပြန်လုပ်လိုက်နော် no fade ဆိုရင်ထဲမှာ color မပါတော့ဘူး and game မှာဒီ color ဒီ base တော့ဒီ main အပြောင်လေးကိုမကြိုက်ဘူးဆိုရင်အနက်ရောင်လေးကြောင်းလိုက်လို့ရပါတယ်နော် transparency ကတော့ကျွန်တော်ဖောက်သိမ်းနေရမှုဖြစ်ပါတယ် transparency များဝရင်ကျွန်တော်ပို့ပြီးတော့သေးပါမယ်နော် okay ဒါကတော့ကျွန်တော်တို့ insert တက်တဲ့က shape တွေပါ shape တွေမှာကျွန်တော်လိုအပ်သလိုသုံးလို့ရပါတယ်ကျွန်တော်နောက်ထပ်တစ်ခါတလေကျွန်တော်ရှိတ်တွေမှာခေါင်းသေးစာတန်းနေပါတယ်ဒီလိုသူ့မှာ default ပါတဲ့ဒီလိုပုံစံလေးကျွန်တော်သုံးမယ်ပေါ့ဒီထဲမှာကျွန်တော်စာရေးလိုက်ပါမယ်ဖိတ်ကြားလွှာဟုတ်ပြီအဲ့ဖိတ်ကြွားလာလေးကိုကျွန်တော်စလုံးလေးလှောက်အောင်ရေးလိုက်မယ်ဆက်လက်မှတ်လိုက်မယ်ဒီဘက်မှာစလုံးလေးနဲ့သက်ဆိုင်နေအဝိုင်အောင်လေးရေးလိုက်မယ်နောက်ကအပြာအောင်လေးကိုမကြိုက်ဘူးဆိုရင်နောက်က right click ဒီဟာလေးကို right click format shape ဆိုပြီးတော့ကျွန်တော်တို့ color ပြန်ချိန်လိုက်မယ်ဟုတ်ပြီနော်အဲ့လိုမှမတော်ချင်ဘူးဆိုရင်ကျွန်တော်ဒီတရားအနေနဲ့တော့လေ့ရပါတယ်ဒါတော့ 3D ပုံစံလေးပေါ့နော်ဖိတ်ကြွားလာဖိတ်ကြွားလာဆိုတဲ့စလုံးလေးကိုကျွန်တော်ချက်ပြီးတော့ကြီးလိုက်မယ်ဆိုရင် home text ထဲက font size ကိုထပ်ပြီးတော့တော့ပါမယ်ဟုတ်ပြီနော်အဲဒါဆိုရင်ကျွန်တော်တို့ဒီလိုမျိုး shape နဲ့ text နဲ့တွဲပြီးတော့လည်းကျွန်တော်တို့ဒီလိုမျိုးရေးလို့ရပါတယ်ဒါ web ပုံမှာကျွန်တော်တို့သူ့မှာ default ပါတဲ့ shape တွေကိုတုံးပြီးတော့ကျွန်တော်တို့ web နဲ့ text နဲ့တွဲပြီးတော့သုံးပုံသုံးနည်းဖြစ်ပါတယ်အဲ့ဆက်တက်ရကျွန်တော်တို့ shape တွေပြီးတဲ့ခါမှာ slug app ဆိုရဲအားဒီ slug app ဆိုရဲအားဒီကျွန်တော်ဆက်တော့ပါမယ် okay smart app ကဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီမှာ hierarchy ရှိတယ် relation ရှိတယ် cycle ရှိတယ် process ရှိတယ် okay ကျွန်တော်အရင်ဆုံး cycle လေးမှာသုံးပုံသုံးနည်းလေးကျွန်တော်ပြောပြပါမယ် okay ဒီ cycle လေးကိုကျွန်တော်ယူလိုက်တယ် okay ပေးလိုက်တယ် game မှာ shape တွေကိုပြန်ပြီးဖြတ်ချင်တယ်ဆိုရင် select မှတ်မယ် delete ကိုနှိပ်လိုက်ပါချက်ဦးချက်ဥကနေပြီးတော့ကျွန်တော်တို့ချက်ကလေးဖြစ်သွားတယ် control z game မှာကိုယ်ကမှားပြီးနှိပ်မိလိုက်ရင် control z ပြန်သုံးလို့ရပါတယ်ချက်ကလေးရနေပြီးတော့ဂျမ်မဒန်းလေးဖြစ်သွားမယ်ဂျမ်မဒန်းလေးရနေပြီးတော့ကျွန်တော်တို့ဂျမ်မာကြီးဖြစ်သွားမယ်ဂျမ်မာကြီးရနေကျွန်တော်တို့နောက်ဆုံးဘာဖြစ်သွားလဲဆိုရင်ဂျက်သားဖြစ်သွားတယ်ဒါတူဦးအနေချက်သား cycle လေးပါ okay ဆိုတော့ဒီအယောင်လေးကိုကျွန်တော်မကြိုက်ဘူးအယောင်ပြောင်းနေတယ်ဆိုရင်သူ net သဆိုင်နဲ့ဒီမှာပေါ်လာတယ်တကယ်ဆိုရင်သူကမပေါ်ဘူးเนาะဒီဘက်ကမပေါ်ဘူးဒီဟာကြောင့် design နဲ့ format တွေဆိုပြီးပေါ်လာတာ okay design နဲ့ပြောင်းနေတယ်ဆိုတော့ဒီမှာနည်းနည်းကျွန်တော်တို့ပုံပြီးတော့လေ့လာကြည့်ပါဟုတ်ပြီเนาะဆိုတော့ကျွန်တော်တင်ကြားပူးခြားရတဲ့အဲမှာအကုန်လုံးအပြည့်စုံကိုပါပေးမယ်ကော့ကိုအကုန်လုံးအပြည့်စုံကျွန်တော်ကဒီ concept ပေါ့ concept ကိုအဓိကဦးစားပေးပြီးတော့ကျွန်တော်သင်ကြားပူးခြားပါတယ်အပို့ပြီးတော့တက်ချင်တယ်ဆိုရင်တော့ကိုကကိုကိုပါဟုတ်ပြီနော်ဟိုလူကိုမေဒီလူကိုမေမလုတ်တက်ဘူးဟိုကမလုတ်တက်ဘူးဒီဟာမလုတ်တက်ဘူးဆိုပြီးတော့မလုတ်တက်ဘူးထိုင် on နေလို့ဘာမှမဖြစ်ပါဘူးနော်ဘာမှတက်တော့မဟုတ်ပါဘူးကျွန်တော်က concept ဆိုတဲ့သဘောတရားလေးကိုထည့်ပေးတယ်နော်အဲဒီလေးလာသင်ကြားတဲ့လူတွေကကော့ကိုလိုက်ပြီးတော့လေးလာပါလိုက်ပြီးတော့လုပ်ကြည့်ပါ okay နော်အမှားပါဘူးလို့ဘာမှမဖြစ်ပါဘူးများများမှားလည်းကောင်းနေပါနော်များများမှားလည်းအမှန်နဲ့၄၀လေးပါ okay အဲ့တော့ကျွန်တော် color ထည့်မယ်โอเคဒီလို color ဖြစ်တယ်အဲ့တော့မှကျွန်တော် 3D ပုံစံပြောင်းမယ်ဒါ 3D ပုံစံနေပါเนาะတိုက်တဲ့ပုံစံကျွန်တော်ယူလို့ရတယ်
Okay, dah lor cakup sange liba. Dah lor ceno belu dolar soe, insa kane biro. Ceno ru smart app kane biro ceno, di mana sange ane ceno tua bare. Kaya mana kue lengan luwe caya, lu cene kue lengan luwe caya luwa meh hasil ceno di mana lip soe di lu bunan ini sih deh, proses soe di lu bunan ini sih deh, harau cii soe di lu sange pi sini sih deh. Tapi no, okay, nak aku dijaya ceno ru nene picha soe hari ceno sabi problema meh picha. Okay, picha macam mana? Belum boleh jual ni, dah lagi jual mana? Ada kena macam mana? Biaya teh mah, sari teh ni, gua jual sam ho, biaya macam mana? Belum teh macam ni, boleh di teh mah? Ada di mah gua teh jenis boleh u, teh jenis di dah lalu ni lah, mah gua teh jenis boleh u ni lah ba. Okay, jual dia ni, biaya di awam apa sih le? Jual lu ye, awam, dah yang dah sih mah? Nampaknya ni awam. Nampaknya cium musim eh. Jangan main sah-sah dalam bunyi sih deh. Solo. Tadi jenaruh ye. Di bunyi dua biji. Lo bun ni cuci barang. Okey na. Ada awam jenaruh. Bunyi ni biang jenih. Di mana biji? Bunyi ni biang lu ya mai. Okey na. Kulau cina halau selamat video pengan ini tapi jangan lupa like kena. Yang ini penuh ini pension dulu ni, yang ini penuh ni makan mau na. Okay, aku cina bila smart apa? Cep kalau cina ini jangan ini terlebih mungkin terlebih senja apa mana? Dah cep aku cina jual ini screenshot deh. Screenshot tu raga di jenaruh web bawa screenshot jadi apa no? Web bawa jenaruh screenshot belu jadi lepo. Web bawa screenshot belu jadi lepo. So screen, jenguk tu ku screenshot jadi ni, nak kan background yang pun apa me? Bima, jaliu ni leba, bih, screen clip ni leba, bih, ku lu jenaruh ku group tu leba. Asoin, so ibu dah ni ku screenshot jadi tarik ha, ku ya web sana apa me? Boleh apa me? Kalau jenama di bawah ni umur yang cium, jenama di desktop background ni yang cium ni soin desktop background ni, jenama tu dah lagi ba, biar web tu dah lagi ba, biar mizah. Insert dia, screenshot, okay, dah ubi macam ni. Insert dia, screenshot, screen clipping, jenama lu jenama lagu. Cross tray cari apa mau ni? Air hari jenar ni di Microsoft Word tema jenar boleh macam apa ni? Dah lor jenar tu screenshot web boleh screenshot yang ni macam apa ni? Okay, hobi na. Kalau dah di jenar ni Microsoft Word ni insert jadi macam ni illustration group jauh jenar sembilan apa ni? Okay, nampak ni dah lima tapi tu jawab tu, na? Kalau jadi tu mana?